ဒီလိုပါတင်ဆက်မယ့်အကြောင်းအရာကတော့ကျွန်တော်တို့မြန်မာပြည်မှာပထမဆုံးပုံနှိပ်စာဘယ်လိုဖြစ်ပေါ်လာခဲ့သလဲဆိုတာပါပဲ။ဒီစီစဉ်လဲမစတင်ပြီပါ။ကျွန်တော်ရဲ့ YouTube Channel မှာ Subscribe လုပ်ရသေးရင် Subscribe နှိပ်သွားပေးပါဦးနော်။ကျွန်တော်တို့မြန်မာပြည်မှာပထမဆုံးပုံနှိပ်စာဘယ်လိုစတင်ဖြစ်ပေါ်လာခဲ့သလဲ။မိတ်ဆွေတို့စဉ်းစားကြည့်ဖို့ပါသလား။ခုလိုခေတ်ကြီးမှာပုံနှိပ်မီဒီယာတာမကပဲ။အင်တာနက်မီဒီယာကအရန်တိုးတက်နေတဲ့ခက်ကြီးဖြစ်နေပါပြီ။ခုချိန်မှာပုံနှိပ်စာကိုလူတွေတိတ်တရီမထားမိကြတော့ပြီမယ်။လွန်ခဲ့တဲ့နှစ်ပေါင်း900ကျော်600လောက်ကမြန်မာပုံနှိပ်စာစတင်ဖြစ်ပေါ်လာဖို့ဒီလိုခက်ခဲတွေကိုကြော်လွှားပြီးတော့မှစွန့်စားတီထွင်ခဲ့ကြမလဲဆိုတာလူတိုင်းအသိဖြစ်မှာပါ။မြန်မာစာပေဟာအင်မတန်ရှေးကျတဲ့စာပေတစ်ခုဖြစ်ပါတယ်။ဒါပေမဲ့မြန်မာစာကိုကျောက်စာ၊ဘေးစာစတာတွေနဲ့ပဲရေးမှတ်ခဲ့ကြတယ်။ကျောင်းတွေမှာလည်းကျောက်သင်ပုံးတွေနဲ့စာရေးခဲ့ရတယ်။ကျွန်တော်ကိုယ်တိုင်ပါဝင်ပေါ့နော်။မြန်မာပုံနှိပ်စာပေပေါ်ပေါက်ခဲ့တာဆိုရင်နှစ်ပေါင်း300နီးပါးလောက်ပဲရှိပါသေးတယ်။ Tigris AD 1450ခုနှစ်မှာဂျာမနီနိုင်ငံသား John Gutenberg ကပုံနှိပ်စတင်တီထွင်ခဲ့တယ်။1814ခုနှစ်မှာရေနှင်းငွေသုံးပုံနှိပ်ဆက်တီထွင်ခဲ့ကြပါတယ်။ဒီဆက်ကို The Time သတင်းတိုက်ပိုင်ရှင် John Walter ကပထမဆုံးပိုင်ဆိုင်တယ်လို့ဆိုပါတယ်။ဒီဆက်တွေနဲ့ပုံနှိပ်လုပ်ငန်းပုံမထွန်းကားလာခဲ့ပါတယ်။ဒီလိုနဲ့ပဲ1856ခုနှစ်မှာခေမီရိုတရီဆက်တွေပေါ်လာတယ်။1886ခုနှစ်မှာလီနိုတိုက်ဆက်တွေပေါ်လာပြန်တယ်။1895ခုနှစ်မှာမိုနိုတိုက်ဆက်တွေအသီးသီးပေါ်ပေါက်လာခဲ့ပါတယ်။မြန်မာပြည်မှာတော့1920ခုနှစ်မှာကက်သလစ်ခရိယန်သာသနာပြုဖာသာဆာဂျီမွန်ဒိုကာချီနဲ့ဖာသာဂျိုစပေဗီတိုနီတို့ဟာမြန်မာပြည်တန်လျင်မြို့မှာရောက်လာခဲ့ကြပါတယ်။တနင်္ဂနွေမင်းရဲ့ဖိတ်ခေါ်မှုကြောင့်ဖာသာကာချီဟာအင်းဝနေပြီးတော့မှရောက်ရှိလာခဲ့ပါတယ်။1940ခုနှစ်မှာ Giuseppe Expelli ဆိုသူက Father Maggiore Capani ရဲ့အကူအညီနဲ့မြန်မာပုံနှိပ်စာလုံးတွေကိုစတင်တီထွင်ခဲ့တယ်လို့ဆိုပါတယ်။1896ခုနှစ်စင်ကူးမင်းလက်ထက်မှာသူတို့သာသနာပြုများခဲရခဲဆက်တီထွင်ပြုလုပ်ခဲ့တဲ့ပုံနှိပ်စာလုံးတွေနဲ့ပုံနှိပ်ဆက်တွေကိုမြန်မာပြည်မှာတည်လာခဲ့ကြပြီမယ်။အရာတွေအားလုံးတန်လျင်မြို့မိလောင်မှုကြောင့်ပျက်စီးသွားတယ်လို့ဆိုပါတယ်။ဒီလိုနဲ့မြန်မာပြည်တွင်းမှာမြန်မာပုံနှိပ်စာထုတ်လုပ်ဖို့လွှဲချော်ခဲ့ရပါတယ်။ဒါပေမဲ့သူတို့ကဇွဲမလျှော့ပဲအဲ့ဒီနှစ်1896ခုနှစ်မှာပဲအီတလီနိုင်ငံရောမမြို့မှာပထမဆုံးမြန်မာပုံနှိပ်စာအုပ်ကိုထုတ်လုပ်ခဲ့ကြပါတယ်။ဒီစာအုပ်ဟာမြန်မာတရားစာအုပ်ဖြစ်ပြီးတော့1989ခုနှစ်မှာဦးစောဆိုသူရဲ့အကူအညီနဲ့ဒုတိယအကြိမ်ပြန်လည်မွမ်းမံထုတ်ဝေခဲ့တယ်လို့ဆိုပါတယ်။ဒီလိုနဲ့ကက်သလစ်ခရိယန်သာသနာပြုတွေရဲ့ချိုးပန်းအားထုတ်မှုများကိုခရိယန်ဘပ်တိစ်သာသနာပြုများဖြစ်ကြတဲ့ဒေါက်တာဝီလျံကာရီ၊မစ္စတာဝီလျံဝတ်နဲ့ဒေါက်တာမာရှမာတို့ကဆက်လက်လှုပ်ဆောင်ခဲ့ကြတယ်လို့ဆိုပါတယ်။မစ္စတာဂျက်ဆန်က The Way to Heaven ကောင်းကင်ဘုံတို့ဆိုတဲ့အောက်ကိုမြန်မာပြည်တွင်းဖြစ်ပထမဆုံးစာအုပ်ဖြစ်ထုတ်ဝေခဲ့ပါတယ်။စာမျက်နှာ9မျက်နှာပါဝင်တယ်လို့ဆိုပါတယ်။ကျွန်တော်တို့အခုဖတ်ရှုလို့ရတဲ့သတင်းစာ channel တွေ၊ကဗျာဝတ္ထုတွေနဲ့အခြားစာပြေတွေကိုဖတ်ခွင့်ရေးခွင့်ရသူတို့လုပ်ပေးခဲ့ကြတယ်လို့ဆိုရမှာဖြစ်ပါတယ်။နောက်ပိုင်းမှာကျွန်တော်တို့မြန်မာတိုင်းသားတွေကဆက်လက်ကြိုးပမ်းခဲ့ကြလို့အခုလိုမျိုးကျောင်းတွေမှာစာပေလောကမှာပုံနှိပ်စာတွေတခုလိုမျိုးထွန်ကားလာတယ်လို့ဆိုရမှာဖြစ်ပါတယ်။ဒီလိုစွမ်းဆောင်ပေးခဲ့ကြသူများကိုကျေးဇူးတင်ကြပါဆိုလားခင်ဗျာ။အဆုံးထိကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်။နောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်။